¿Qué? ¿Qué es? Arroya para más. Y le voy. Lava la coluña y no. Lava. Lava la coluña y no. Yo digo, con la lucha, agra ya va. ได้ใส่มาเลยเปียโอเคถ้าจังหลู่ได้หลู่ได้ตะโกยอากาศานี่โหจิ่นท้องหมดหลู่มาเลยเปียมาเลยเปียเนาะเล่เพ็ดมาล้านจาช่องหลู่อก้องบักกะนี่เพ็ดมาลาไหนมาเปียเอ้ห่มเด้กอสุมาเปียละแม่นเด้อากาศสรุปว่าเราดูได้เนี่ยตัดใส่เนี่ยอย่าบาเว้ยเปียโอเคจ้ํามาเอ้ด้วยหลู่ได้อากาศโหปิ้วลงตินเด้ครับเปียถ้าจังเราญมะနိုင်ငံมาอากาศเนี่ยปะทะပြီးတော့ဆောင်မုတ်ดีတော့ท้าดีပါเปียโอเคญมะอากาศกบ้าโกล้วนเสียยามีญมะอากาศกบ้
Nyama agna ha kabago lwanyi ya yino Dwada no kabule bia Academy shall say Nyama agna ha kabago lwanyi ya yino Atumi jula jabalo tai dunina เฮ้โกดาเยพะยาเราขึ้นกันนี่ล่ะเว้ยกว่ายะมาบีมาลาจิ้มบ่าเด้อกว่ามายะมาดิจู้ตั้งอ้องเลยอ่ะมาบ่ยะมาบีจู้ดาจะบ่าโลไตตุนญีนาสีไก่มาတော့อ่องละมะแลอ่องบ่เลยเซมาอ่องเว้เลยเซมาอ่องเว้เลยเซมา กว่าจอกซิงเฮ้อ้าวอ่ะแกนี่เหรออ๋อมวยนี่ฉิ่งไหนญาญเนาะโดปี่ดูปี่ตาหาฤาก็โดปี่ดูปี่ตาฤาก็เมียนมาไหนบีโดเมียนมาไหนบีเฮ้ยไตดีก็เป้เป้อไล่เตตองเหมียเจียวมาบีเกโลเจียวมีตองๆญาญาจูโซจอดี ญาติมาไหนมีทะชิงโกตามใหญ่ซอโลอะนี่ญาติมาไหนมีทะชิงโกเจรเราตามใหญ่ซอโลโพชิโกชิมาถาโลเยอะกะเนี่ยจูโซจะมาไม่เลยหาดิมังโพชิกะอะกะเนี่ยจูโซจะมาบะคิญญาจูซาไล่จะบ่าတော့ญาติมาไหลเวสินอากะดามังเมญญาหาน้าท่องไง สอบเว้มาพี่ข้อนอกตะเนี่ยอ๋อเว้ขันจูโซไล่ตาผู้บ่เลล่ะครับเนี่ยไม่ชูเลล่ะเฮ้ยโกยาเยอูชูเลครับเนี่ยโกจิซันอูชูเลโกไว้ฉิอูชูเยโกสุปาโกมาชูเลโกเบลาอูชูโกอ้งนี่ไม่ชูเยมันเลดูชูเรียจันทีเนี่ยนอกมาด่าเรามาอะโกโซเบ ก็เลยไปอะไรสีเก่งโจลงสอบเว้ยบ้องพูดจิตตัวนี้พี่รออนุปัญญาศีเมียบ้องสู้พี่ตะเปนตุเตียร้องเนี่ยโกซาโอเคโอเคจินเสร็จก็ได้เลยเปียอายาสยาอีบาเป้มาเลยเปียเปียจนเราญาติมาพี่มาปฐมาอู้ซงลาลุเตสีเก่งเว้ยบาโอเคเราต้องจิ้มบาเลยสีเก่งเว้ยอีมาเลยไอ้เนี่ยจนเรา ลูลูเนี่ยแหละตองๆเผ่ๆโอเคอ่าวลันตะกูลွ่นตัวด้วยกูโจ้จ้าจ้าบาโหลไต่ท้วนนี่จ้าพี่อาสาตะมาดิโหเดี๋ยวเนี่ยเราลูกพี่อาสาตะมาเนี่ยเราบักกะนี่จ้องตาวินเนี่ยจี้อ๋องไต่ท้วนนี่จ้าพี่ครับหมดแล้วครับเนี่ยอาสาตะมาเนี่ยตรุละตรุเนี่ยโหนี่สิบาเลยสั่งบ่สิบาเลยไม่สิบาเป่ด้อมมา
ဘယ်တော့မှအရှုံးမပေးဘူးဆိုပြန်ရမှာပါအဲ့ဒါမှန်ဘယ်တော့မှအရှုံးမပေးဘူးအနိုင်မပေးမှာငါဒီဘက်ကဆုံးမကောင်းတကောင်ရဲ့ငါးကောင်ထိသွားမယ်တော့တကားလေဘယ်တော့မှအရှုံးမပေးဘူးကျိုးသားမယ်ဘယ်တော့မှအရှုံးမပေးဘူးဒါမြန်မာတက်တိဟုတ်လားဒါမြန်မာသွေးပါလေငမလူမျိုးတွေကဘယ်အရာမှအရှုံးမပေးတဲ့တက်တိဘယ်တော့မှမရှိဘူးရှိပါဦးအမြဲတမ်းတက်တိရှိနေတယ်ငမသွေးကအမြဲတမ်းရဲနေတယ်ဗျာဒီလ
ဘောလေးဆိုရင်လည်းအလိန်ခောက်ရင်မတန်ကျွမ်းတာတက်ကြီးသွားလို့ငယ်တော့ဆိုအမလေးရှေ့တန်းမှာအလိန်ခောက်ကျွမ်းဆုံးဟိုတွန်ဒီနဲ့ခဏခဏထောင်ထဲဝင်ရတာဥဘောလေးကတကယ်အားကစားနဲ့ပတ်သက်လို့တကယ်ဝါသနာပါတာအခုတော့မသိလို့ဥဘောလေးကအားကစားဟိုအားကစားဝါသနာပါတယ်ဘောမဟုတ်ဘောလုံးဝါသနာပါတယ်ဘောချစ်တယ်ဘောမြန်လို့တယ် ဘောလီဘောပုတ်တယ်ဘောလုံးကစားတယ်နော်ဘောလုံးကစားတယ်အားကစားအရာဝါသနာပါတယ်အဲ့ဒါတောင်းမပဲဒီလိုပါသူကဘောဝါသနာပါလို့ဘောယူသူဖက်ပြီးတော့အဲ့ဒါလားဘောလုံးဖက်အဲ့ဒါလို့ပါကိုပိုင်းချစ်ကလည်းထောင်တန်းတဲ့စကားရဲဘောမပြောပါနဲ့ဘာဖြစ်လို့တော့ဥဘောလေးကတကယ်အားကစားလည်းတကယ်ထူးချွန်တာအမေအခုကစားတာကွာရိုးရိုးမကစားဘူးရအားကစားလေချက်ဖတ်ခွတ်တန်းတို့ထုတ်စီထိုးတန်းတို့ဘယ်နဲ့ချက်တာမိန်
နာပါတယ်လို့သူသမီးလည်းဘောကန္နာဝါသနာပါတယ်ဟုတ်လားအာအမျိုးသမီးတင်းမှာသူသမီးအမလေးနောက်ပိုင်းတော်တော်တောက်နေဟာဟုတ်လားဘိုးလေးဟိုခိုးသွင်းမရအောင်နောက်ကနေလုံလုံဆုံဆုံအဲဥပိုလ်လေးသမီးတကယ်နောက်ပိုင်းတောက်တာသူဘလောက်နောက်ပိုင်းတောက်တော့သူ့ကိုလိန်သွင်းဝင်တာပဲအေးပျော်သွားလို့ဘောဝါသနာပါလားဟုတ်လားရေရေရေဘုံအစီခင်ကအဲရနာခင်အဲဟုတ်တာပေါ့ဘောဝါသနာပါလားအခုအသက်ကြီးတော့ဘောမရှိတော့ဘူးဘာဖြစ်သွားလဲဆဲအောင်တက်ခွက်လိုက်ပြီရှိသေးတယ်ရေကူးချန်ပီယံဟာလားဟုတ်ပြောတော့ရေကူးပြန်လို့ဘတော်မှမနိုင်ဘူးအမြဲတမ်းရှုံးတာသူဟာလားဘောလို့ဘောကြီးနဲ့ပက်လက်ကြီးတန်ကြန်ရင်အဲ့ဒါမပြောပါနဲ့ကိုမိုင်ရှိုးလေးရမှာတကယ်ရေကူးချန်ပီယံဟိုလေပြောပြလိုက်စမ်းစုရဘူးတယ်အဲသူပြိုင်တဲ့ပွဲကလည်းအင်မတန်ဟိုပါလဲဒုက္ခရောက်တဲ့ပွဲရေသူပြိုင်မဲ့ရေကူးကန်ထဲမှာငမန်း3ကောင်ထည့်ထားတယ်အရှင်နေလူသားသားငမန်းနေကြီးပဲကဲအဲ့တဲကိုဟိုဘကန်းကိုရောက်ဖြတ်ကူးတယ်လည်းကောင်ဆုကြမယ်လို့ပြောတယ်ကျွန်မ1 2 3ဆိုသူဟောဆိုခေါ်ကြရောကကူးထားပါဟိုဘကန်းရောက်ပါဟိုဘကန်းရောက်တော့သူ့ကိုဂုံပြီးပါတော့เนาะခမရတော့ဒီလောက်တော့စူးစမ်းထားတယ်စူးစမ်းရမှာပါဦးတဲ့ကျွန်တော်နောက်ကတွန်းချလိုက်လို့ကျွန်တော်ထွက်ပြေးလာတာပါကျန်ရပါမှာပြောရကဲကိုကျစားရေကြာကျော်လည်းအပြစ်တမ်းများပြီးရေလာကောင်းအောင်ပြောလို့ပြောပါဗျာမှန်ပါဗျာဟုတ်ဗျာအနန္တမခဘေးရဏဗျာနဲ့နော်ခင်ဗျာအနန္တောအနန္တငါဘဥထိန်မှာထားတဲ့မြုပ်ရွှေမန်းကဇလှသဘင်ကြီးပါပဲနော်ရေလိုက်ကြပါဆိုရင်ကျွန်တော်တို့အရှိတော်အာရှ28ကျိန်မြောက်စီးစီးအောင်ပွဲကြီးမှာပြီးကြောစုပ်ဂုံမှုတဲ့ပွဲတော်ကြီးပါပဲဟုတ်ကဲ့မှန်တယ်ပြောလာကြတာဓမ္မမိတ်ဆွေအပေါင်းနဲ့တွဲဆောင်ရတာဝမ်းသာဂုံမှုပါတယ်ပေါ့ဟုတ်ပါတယ်ဥချစ်ဆိုင်ရေခင်ဗျားတို့ရှေရလေပြီးတော့မမမမရက်တည်ပြီးတော့မြို့ရွှေမန်းသားမောက်ဖို့ချစ်တဲ့အတူခင်ဗျားတို့ကျွန်တော်တို့ဝိုင်းဝန်းပြီးတော့ကြိုးစားကြပါစို့ကြီးကိန်းကိုအောင်မြင်မှုတက်ဖို့ရအောင်ကြိုးစားကြပါစို့လားကြိုးစားကြပါစို့ကိုစုပါရဲ့မမအခုကပြတဲ့ပွဲကကျွန်တော်တို့အရှိတောင်အာရှ28ကြိမ်မြောက်စီးကိန်းဂုံပြုတ်အကျိုးပွဲကြီးပါပဲဗျာဟုတ်ကဲ့ဂုံပြုတ်အကျိုးပွဲဆိုတဲ့အတိုင်းပါပဲဒီပွဲဟာဖြင့်အားကစားသမားများတွေမကပြိတ္တများပါစိတ်တနိုးကြွဖို့အတွက်ဖြော်ပြတဲ့ပွဲဆိုလည်းမလွဲပါဗျာမှန်ပါဗျာဒါကကျွန်တော်ဒီပွဲကြီးကျင်းပပါတော့မယ်လို့ကြေညာမောင်းခတ်တာပါပဲဟုတ်ပါတယ်အဲ့ဒါပြိတ္တများရဲ့နှလုံးသားပြည်သူပြည်သားများရဲ့နှလုံးသားထဲမှာဟာငါတို့မြန်မာပြည်ကစီးကိန်းပွဲကြီးကျင်းပတော့မယ်ဆိုတဲ့စိတ်ရင်ထဲမှာရောက်သွားပြီဗျာရောက်သွားပြီဟောအားကစားသမားများကလည်းငါတို့နောက်ကအားပေးမဲ့ပြည်သူပြည်သားတွေတောင်းတမြတ်ပြရှိနေပါလားဆိုတော့တတိတိဝင်သွားလိမ့်မယ်ဗျာဝင်သွားပြီဗျာအဲ့ဒီလိုဂုံပြုတ်ကျိုးစိုးတဲ့ပွဲကြီးပါဗျာအဲ့တော့ကျွန်တော်များနှစ်ပါးသွားအစီအစဉ်လေးပြည့်တက်များမျော်လင့်လောက်ပြီးထင်မကိုအေးရဟေးဟုတ်တယ်ဗျာကျွန်တော်တို့တွေမျော်လင့်တာတော်စင်တာလေးပိုင်းပြပြီးတော့မင်းသားလေးဖော်လို့ကြပါသလားဟုတ်ကဲ့ကျွန်တော်စီးကိန်းမှာဆိုပြန်ဝဲတွေအမျိုးမျိုးပရိယပလက်နဲ့ပလက်နဲ့ဗရုံသူဆိုတဲ့ဘာရှာပြောနေပြန်ဝဲတွေကပြန်ဝဲတွေမှာဘောလုံးပြန်ဝဲလည်းတိတ်ယုံကြည်မရှိဘူးဘတ်စကဘောလည်းတိတ်ယုံကြည်အယုံကြည်ရှိသောဘယ်ပြန်ဝဲလဲသိလားဘာပွဲလဲတနက်ပြပြန်ပွဲဘာလို့လဲငါတို့မြန်မာနိုင်ဦးနိုင်ရမယ်ဘာလို့နိုင်တော့မလွဲခဲ့ဘူးပြစ်ခဲ့တာအဲ့တော့ကိုရှင်လေးညာရေးစားကျင်တာထမင်းဗျာမှန်တယ်ဗျာနော်မှန်ပါ
sajian a thamir. Cijin aga mau bocil dia. Mana bo? Kali tengah lo jodoh daripada macam ni lagi mana? Dua. Lampau tu bono. Mana bo dia? Ayo, mau bocil kali dua jodoh aja kalau berita tiba. Sajian a thamir cijin a bocil babi. Mau bocil kah mana desa mana solusi no? Jangan lo upah biaya. Santai nak bocil lah main bo. Bocil lah main. Kami ada jangan lo tengah day dia. Biaya wayang kah mahu? Acheh mau dek kah mahdi tengah day siapa ni kuen ni ye. Noga lapan ni mahu mana? Berapa ni mahu ni? Biaya tak kah mada leda, tak leda dua tali bocil lagi lagi lalu mion ni jadi biaya. Mana bo biaya? Mion ni jadi mah mau bocil ye asu akak lapan. Apa dah ni ye kau mula di mana? Kau macam ni di selalu biaya. Oh, lura mino leza aja deh deh. Mana biaya? Kau yang kau ni, apa ini lagi si bau biaya? Mana biaya? Eh mana mah tuja deh, ni mah biaya, no? Si gay, kuelo, aje yang jilai ba, no? Nasi ni kau naji. Okay. Ni ni kau bau lagi ba? Kau. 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 Ni kau suruh bau apa biaya? Bau apa biaya? Bau apa dia? Ni kau bau kau. Nah, wenji, terinci. Terinci. Ni mah biaya jauh lah deh, aje ya. Kau ni wenji tu. เจียงเปียเจียงเปียนี่เลี้ยงเสร็จมาตะขาบ่อล่ะเปียเออเปียไอ้ลูกบาบาบ่อน่ะเว้ยเจียงมาอยู่ยောက်ล่ะนะเว้ยเจียงสวยโหพะยามมาเบิ้ลฮ้อซันน่ะมีเลยมันน่ะบ่ตะบูดีบาเล่อ่ะตองจงอ๋อบาหนำไม่ท้อจ้องอีนวินน่ะรู้มั้ยอ๋อละซามาหนำบ่อ่ะเฮ้ยยะริยาเฉโลบ่อยากกูอ่ะอ้าวไม่รู้ไรโจซามายะมันน่ะบ่คิดคู่จ้ะคิดดิสนิทดิน่ะโตดะเปียงเล่ล่ะมันน่ะบ่ไม่กะเล่ดิอุเวซาหยอดะนี่ดิอุเวซาตะนรุ
တက်ကြီးတဲ့ပုံကိုယ်တွေဆိုလို့ရှိရင်ကြည့်ရတယ်မျက်စိတွေတမျိုးဖြစ်နေတယ်ဒါပေမဲ့တို့ကြတော့လေဟိုတို့ခင်းနေသူဟုတ်တာပဲမမဘောက်ပြီးတို့လေးနဲ့ယောက်ျားလေးကလည်းစွတ်ကြကြိုင်းပြုံးတော့ဟာသွားတာပဲပေးတက်ဟဲ့မင်းမတော်ဘူးလို့ဘာမှမပြောဘူးဟုတ်တယ်ဟာသူခင်းနေသူကခုခင်းမှာမိန်းကလေးတွေလည်းဝယ်စားရအရန်ပေါ့တယ်နော်အမလီတို့အိမ်မှာအဝတ်ဒီပါဒီစော်ထားလို့စိုးနေတယ်မချောက်ဘူးမလားတို့ဝစ်ချက်တားပေါ့တာခေါင်းစုပ်ကိုစွတ်ထွက်လာလေရတာပဲစောလဲစောရှေ့တုန်းကရှင်းတော့ကဘယင်များလက်ထက်ပေါ့ကျွန်တော်တို့စဖတ်ဖူးတာဘယင်များလက်ထက်မှာမိကလေးများဟာတဲ့ဟုတ်တယ်လို့ရှင်းတော့လားပေါ်ရင်ဒီတင်မဆုံးသားကို၅ချက်သားလှီးဖြတ်တယ်တဲ့ကဲအခုမှကျွန်တော်လူဖြစ်တာတော့ဆိုးတယ်ဗျအခုခင်မှာအဲ့ဒီလိုသားလှီး၅ချက်သားလှီးဖြတ်မယ်ဆိုရင်ကျွန်တော်တို့တွေသူတို့အယိုးပြုတ်တော့လို့တော့ရမှာမဟုတ်တော့ဘူးဒီလောက်တိုးနေတာဘွက်ပေါက်နေတယ်ဥစ္စာဟဲ့ဗျာအဲ့ဒီချိန်ကလူမဖြစ်တာတော်တော်ဆိုးတယ်နော်တိရကောင်းပါလေ၅ချက်သားလောက်လို့ကျွန်တော်ပြုတ်စားခြင်းလားတိရကောင်းပါလေတူတာကြည့်ကောင်းတယ်ကောင်းလေးတော်ကြဖင်လေးကိုရှောင်းလို့ဒါလည်းသူတန်ရတန်ရလို့ဘာလို့ပြောလဲအဲ့တော့ခစ်တရဟိုတော့ကခင်းတယ်ဟိုတော့ကဇတ်တဲ့ဘင်းနဲ့အခုဇတ်တဲ့ဘင်းနဲ့မကွာချားဘူးလားဟုတ်ပါဘူးဟိုတော့ကမြေဝန်းဇတ်တဲ့ဘင်းနဲ့မှန်နေဗျာဟိုမင်းသားလေးကောက်ကြီးနဲ့ဗျာဟိုလေးကောက်ကြီးနဲ့ချိန်ပြီးတော့လေးကြီးထားပြီးကကြတယ်အခုဖိုးချစ်တို့ခင်မှာကြည်တန်းကိုပိုင်ဇတ်ခုံကြီးဖြစ်လာပြီမှန်နေဗျာခစ်ကလည်းတိုးတက်လာတာအခေါ်ပြောတယ်လည်းအခုတိုးတက်လာပြီစကားပြောတယ်လည်းတိုးတက်လာပြီဘယ်လိုတိုးတက်လာဟိုတော့ကဈေးထဲမှာမျိုးသမီးနှစ်ယောက်တွေ့လို့တယောက်လှုပ်ဆက်တာတမျိုးခေကောင်မဟေ့ကောင်မညီပါဝဲလာလေဟောတဖို့တို့ဒီတို့အမလီငါ့ကိုကြတော့လေငါပစုံရှားစနေဆိုလို့ရှားနေတာတကယ်ကြပြောင်းဦးမယ်လားဒါဟိုတော့မိန်းကလေးညောက်တွေ့ရင်နှုတ်ဆက်တာဟောနှုတ်ဆက်အခုမိန်းကလေးညောက်တွေ့ရင်နှုတ်ဆက်တာတမျိုးဘယ်လိုဆက်ဟေ့ကောင်မကြီးဟေ့ကောင်မဟို12နာရီခဏဘာကြလဲဩလေးလို့ပြောတာပဲအဲ့ဒါဆိုညီခုနေနဲ့ကလိုက်ပါလားတော့ညီအားသေးလားမအားပါဘူးတော့ငါတော့အားရတာဝေါ်ဘကိုလမ်းထွက်သွားတာဝဲတော့ပြောင်းလဲကိုကြီးဟုတ်ကဲ့ဗျာတမူရလေတော့အော်နေမင်းကျွန်းမနာပေါ့ခုနကကျွန်းဆိုတော့ပြောတဲ့စကားတွေကဖြစ်တတ်တယ်ဒါပေါ့ဟိုတော့ကျွန်တော်ငယ်တော့ဆိုတော့ကောင်မလေးတွေကိုကောင်မလေးတွေလို့မခေါ်ဘူးဘယ်လိုခေါ်လဲစော်လေးတွေဟောဘန်းစကားနဲ့ခေါ်တာဘန်းစကားနဲ့ကောင်မလေးကြီးသွားတွေ့မယ်လားသွားတွေ့မယ်လို့မပြောဘူးဘယ်လိုပြောဒိုးကြအောင်ကွာစော်လေးကြီးဒိုးကြဟောဘန်းစကားနဲ့ပြောတာဘန်းစကားနဲ့စော်ဆိုတာလဲစော်ပလော်တီးတာဟုတ်တယ်ဗျာတို့ဆိုရလဲပြစ်ဒိုးတွေပြစ်တာခတ်တာဟောပြစ်တာခတ်တာစော်ဘလော်တီဗီပြစ်နေကြတာအခုချိန်ကြီးငိမ့်ငိမ့်ကြီးမရသေးပါဘူးဗျာဟုတ်တယ်နော်တပူပီပန်နဲ့ရတောင်ကျွန်းအော်မနမိတ်ဒုံးမှာနော်နော်ဟုတ်တယ်ဗျာပြင်းညက်သွားရတတ်တတ်ပါဟုတ်တယ်ဗျာအခုတော့ကောင်မလေးဘယ်လိုခေါ်လဲမလို့ခေါ်လဲအလန်းစရားလေးလေးကိုခေါ်လဲကောင်မလေးတွေခင်းနေပြောင်းတော့အလန်းစရားဖြစ်သွားပြီညင်တော့အပီကျွေးမယ်တဲ့ဟာညင်အပီကျွေးမယ်အလုံးကျွေးပြုမယ်အလန်းစရားတွေအလုံးပြင်းထွက်လာပြီအလုံးကွတ်သွားပြီကျွန်တော်တို့အုတ်ချုပ်တဲ့နိုင်ငံတော်တမားကြီးတွေကွတ်နေပြီ။ဟာဟုတ်တယ်ဗျာ။နော်ဒီမိုကရေစီစနစ်ကိုလမ်းလျှောက်နေကြပြီ။ဒီမိုကရေစီဆိုတာသိလား။ဘာလဲဒီမိုကရေစီဆိုတာ။ပြည်သူအာဏာနဲ့အုတ်ချုပ်တဲ့စနစ်။ဟာမှန်တာပေါ့။ဒါကြောင့်တို့ကအရက်ဖက်အစိုးရလို့ပြောလိုက်တာဗျာ။မှန်တာပေါ့။တကယ်လို့လုပ်နေတာပါ။ဟုတ်တယ်ဗျာ။အဲ့တော့ဒီစီးကိန်းပွဲကြီးကဒါကြီးလဲပါတယ်ဗျာ။ဒါလည်းဒီရင်ရည်လည်းပါတာ။ဒီရင်ရည်ပါတယ်ဗျာ။ဒီရင်ရည်လည်းအပြစ်ပြမှာမြန်မာတွေဘလောက်ညှဉ်းညွတ်တယ်
Belau coda lah tu, cik jama. Okay, jangan orang soalnya, nubinya ni bawa miro, ini apa dia? Perita ni, coso jah. Yeji dah, agak sahaja mah kau tahu kau cebu yeji dah. Iya me, tapi kiri ya kena kuat. Lepas dia mila sabo pasri dia mila bahar. Aku kira mami bahar itu yeji dah. Jangan orang yang solusi, jangan orang amia bahar ni le. Oh, sekarang mah biada, ngani cawan mah. Lakli kai miro amia bahar ni le. Bahar ni. Tapi kena cium mai, lakli. Jangan orang yang diroga lah. Kalau di kiri aji lah lo bahar ni. Yang ini hari lene tuan kena di kiri. กูเล่กูเนี่ยกูเล่อากูมีโลยงกับมีโลกชามาตีละเลยมันอะไรบ่เล่นเนี่ยเล่นจอดตีนเนี่ยโลกชามาตีละโอเคกูคิดมีบารีอะพ่อพ่อเลยปรีเบร์อะบ่ฮะก็เลยมาเลยงานเนี่ยเล่นเนี่ยงานเนี่ยกาฮงเลี้ยวไปถ่ายเลยไอ้มามีเลยเอกานะตัวสูบไปเลยบาสูบไปเลยโอ้เล่ลูกบ้าเฮโอ้เล่ลูกบ้าเฮขันเลยอะไรมาตีอยู่เลยดูเพลย์ยามอยู่ฮ่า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 ฮ่
ไม่ใช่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 ไ
ကျွန်တော်အမလေးဒီမိုကရေစီနိုင်ငံအကြောင်းပြောတယ်ဆိုလို့ပြောအောင်ပဲဟုတ်ကဲ့အဲ့ဒါဆိုဖွံ့ဖြိုးဆန်းနိုင်ငံပြဘာလို့ပြောအဲ့ဒါဆိုမစကူရတူဒီမိုကရေစီနိုင်ငံအကြောင်းပြောမယ်ဆိုရင်ဒီမှာစုပါပြောငါရှေ့ကပြောပြမယ်ပြောတော့ကနောက်ကလိုက်မယ်အေးခင်ဗျာရှေ့ကသွားကျွန်တော်နောက်ကလိုက်မယ်ဟုတ်ပြီလဲနော်ဟေးတစ်တလီတစ်တလီတစ်ဒီမိုကရေစီနိုင်ငံတော်အသည့်အေးမနေပါအဲ့ဒါဆ
เมียอะไรล่ะอะไรสวยตองตะลีตองตะลีตองตมราจีก็ขับยงอยู่เมียตะลีเล่เล่ตะลีเล่ตายินดาสีลงญิญญุเยก็อูซาเป้ว้าตะลีงางาตะลีงาลาซาราริก็ขามยามยาชอบตะลีชอบตะลีชอบอกุขึ้นมาอะไรก็กงป้าเปี่ยว คนเดลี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 เอรามาดีโมคราซีนายกันเอาสิชิดเดลีชิดเดลีชิเกดีบีเนี่ยมาซัดเดอกုံพ้วนโกดลีโกโกดลีโกนักกระติมาจิ๊กจิ๊กตูตะเซดลีตะเซตะเซดลีตะเซบียาไซเนมาอกုံพี่เดซัดติดเดลีซัดติซัดติเดลีซัดติ ไม่ดูมาเลยเจ็บพี่บ้ามาสังหาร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 ส
globalization. Kebayu, UI lo, MNG biro. Tetapi negara ini adalah kudus sahaja ni jadi. Oh, jangan time isu leh terjah. Negara ini ada yang lain jadi. Jangan orang itu aja. Ada yang pun orang itu kau bawa. No, aja lo. Aiyah, bapa bala ni tu. Di sana sujud ni nih. Jinjimu, terus ya jinjimu di bala ni. Jangan time dia lumiu dia. Jinjimu soalnya itu koran. Kuba, Juba. Tuhan leh kau jinjimu mabiao nak kuat tinggi ame. Mana ya? Mana mana? Okay. Dah jinjimu mabiao tinggi ame. Cenol luge, dudanya tau ma. Okay. Cenol nyamalum nyamanai ngamasi. Mungkin ye kain bermasa. Tanda lumiu bangun ma. Kau zaga, kau sa, kau balasi barai. Okay. Mana mana? Cari orang lumiu masih ubah. Okay. Kau jinjimu sih deh. Kau bang jinjimu sih deh. Tumya zaga, tumya sa, jubi tau ni ada jin. Tapi dia nyai barai. Okay. ก็สากูสกาชีเฮาเด้อเปียอะแล้วจนเราเนี่ยด่าเลยด่าเลยญาติมากระบ้าติอ๋อญาติมาลุงเนี่ยลุบยามเอาเปียเอาล่ะพี่เปียโอเคเอาล่ะพี่เปียเอาล่ะคิดมาทีโลเจเจมู
phong tỏa lại khám mà đi lô xây xuống miếu xuống nhà đó bên xây xuống thì nhà này nhá chín xuống đấy xuống đó đấy xuống lô xin bây giờ cái đóng bia áp bia cho nó nuôi miếng tham ái chờ nhà má nuôi miếng tham ái chờ bây giờ cái đi lô ta ta cái chín đấy bây giờ bà à được được nó xuống đấy xuống đó mà ngáo xuống đó chạy đấy à con đi à ra đi à ra đi một đi con thì chín xuống lô xin con đi ra ta xuống à con nhà ní nhỉ à ra đi à ra đi à ra đi xuống đấy họ chín xuống lô xin đó tụi em có sáng khăn cho đấy mà đi lại thì sáng sủa ra đấy à đâu phải thế chứ đâu phải thế chứ đâu đi lại thì phải thế chứ sáng sủa ra hóa chứ lệ cái bà mẹ quen lòng mới sanh rồi loan trong tham mà lạc quá sao hóa bia mẹ đi lại thì cái đâu mẹ đi lại thì cái đâu mẹ đi lại thì cái đâu mẹ đi bà lưu xin ồ sổ ra mà ta nát ra con nào con mà lê mẹ con mà lê đâu con mà lê quá tết tết lê nghe lê quá จ้อจ้าจ้อจ้าบ่เป็นจ้อหยังจ้ามาจ้อจ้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 
lay da chi ye, a na lay da he, ni jama babilo, a na lay da pi da. Ngai ya si dia, ai na jama tin ni da. Chi si ya jalo di jama tin la. Ta kau ni mi bia do, bia phu do po rong tin tin. Po rong tin. A na lay da chi ye di ba. Ma le lau cha ba ko ye. Po lo lau ni da no. Ye jing ja do ra, khu ma bian tet la do la. A su do da ma o, su do ja lo. Sa tai jai. แล้วสรแล้วดูเนี่ยดูบูบ่เว้ยผิวๆจ่อเต็งบูบูบ่เว้ยเนี่ยผิวๆจ่อเต็งเนี่ยผิวๆจ่อเต็งผิวๆจ่อเต็งเนี่ยมึงรู้ขอเลยงั้นเราไม่ขออย่าพูดบ่เป็นเลยตู้ตะโกลงมีจี้ไหลชูได้กว่าตะกวยมันไม่ชื่ออะล่ะไม่ยอมกูไม่ติหลุไม่ติเนี่ยผิวมาป่ออะกูไม่ติหลุจนเฮาเปียติล่ะผิวได้เนี่ยติดิไม่ติเว้ยล่ะไม่เปียเนี่ยล่ะพี่เอ้ยผิวจ่อเต็งสรได้โหทะชินเลยสรแกตัวสไตล์เนี่ยใจแต่กองบล็อกตีๆน้องมาสิโอ้ตีเนี่ยตัวรู้เว้ยเนี่ยตู้สไตล์เนี่ยตู้ผ่าวมาตัวดูเว้ยเนี่ยตู้สไตล์เนี่ยตู้นักขันเล่นลั่นหน้าดิอะล่ะผิวๆจ๋าได้นักขันผิวๆจ๋าได้นักขันละเนี่ยนี่นักขันหัวผินเนี่ยตู้เลยถ้าว่าผิวๆจ๋าได้เลยไปตีผิวๆจ๋าได้จ๋าเลยป่ะเนาะเปียๆไปแต่ก็เลยลงอ่ะไม่จริงดูเว้ยงกล่ะบ่าวจิแล้วไม่งกล่ะเสียโซ่ละโซ่ละตะเชียนละซ้อมใหม่เป็นได้ชินเนาะ งาเราไม่รู้เมียเราอูงาเราไม่รู้เมียเราอูอจีเวไปหาตุ้งซิบอจีเหรอล่ะสุบ่มีกูเปล่าล่ะอจิซ้องเยอจิซ้องเยอมะเลอตาเยอ่ะผิวๆจ่อได้อ่ะมะเปล่าเปล่าสิเนี่ยอจิตัวละอ묘묘ชื่อล่ะเว้ยเนาะตะชิ้นตัวละ묘묘ชื่อ ငါတော့ဟိုအစတဲ့ရှိုးတချင်းနေမကြိုက်ဘူးမြန်မာလူမျိုးဖြစ်တဲ့မြန်မာဆန်းဆန်းတချင်းဖြစ်တဲ့မင်္ဂလာဆောင်မှာဖွင့်တဲ့တချင်းပဲကြိုက်တယ်ဘယ်တချင်းတော့အညာသားအေးလွင်ညာသားအေးလေးဆိုအစိုးရစဖွင့်လိုက်တာမင်္ဂလာဆောင်မယ်မင်္ဂလာဆောင်မယ်ဒီတမိုးကုံရင်ပွဲလူကြီးတွေလည်းဖိတ်ကြမယ်တငယ်ချင်းတွေလည်းဖိတ်ကြမယ်မောင်တော်နဲ့ကိုနောင်ကန်ရဲ့မင်္ဂလာဆောင်ရင်တရွာလုံးဖိတ်ကြမ
song the bobout. Hoba. I did the bobout chissy account at the chin. Now can't we be Sagama be at Tanyansuda? Tell you alone, get an attack. Tanyan Sagama be a do as in Sasuda. Tell you alone, get an attack. But also, don't you? Mina night, young man, Mina night, young man. Need a month, don't you? No, no, you need a pinch, man. The legend, need a pinch, man. Mount on that nepo, no pay, Mina lach on you, then you are low pinch, man. Tobacqua, I mean, I don't know, but why you don't know? I mean, no. Who mean, I don't know. Ludini, but Chama, but Chavan. ว่าพี่เปลี่ยนละแล้วสิมะมะยาสรุปยาดิเลยเป็นจริงๆน้อลงไม่ลงเปลี่ยนได้มุกะกวนจิเอ้ยอะอะเปียวอูเมตันญองอ่ะเปียวไล่เนอูหมอเลยยังวันจิงเนอูชูเลยยังโอ้โอ้มาโอ้จุมายังโอ้กวนจิตันยังโอ้เอยังโอ้เมนายังกวนจูเมยังนุเมงลาจังละม่วนมะลุนี่ไหนล้วนเนบามะละมะเลยมะตวายะบ่าวยาพี่
Terin jalan aku biar makan kau baca. Kenapa aku supaya? Tiada ni amian ni nabi ya. Yo, semua nara poci. Nampak agak lau tiada ni amian ni nabi ya. Jenaruh dasi aji tiada karo nenele dini kami jin ni dah. Oh, sekarang naga daya jin ni tiada karo saya masih lelaki ramu ini kau jin jin ni umma. Oh, jin lelaki ya, mana? Tadi amian ni kan sahaja nabi ya. Mana ya? Kita malu jenaruh pi lau tu temara ni mana ingan umma. Cipa men, nasi kuning cina, asyik tau asyik si gay buat rosu bapa dia, mama. Nasi kuning cina, asyik tau asyik si gay buat kan, biar bayar ni api ni men, nama isau agak apa ini bapa dia, mama. Amnya dia nuai jabo, hau nyor tui ka, josa bu, lu soye menale, poci eh nabasua, kilo tau, tau.
ญาติมานักงานมาจิ้มปาเมสีไก่ปวยรอยีมาโอเคครับเอาครับตะเมียวตาลงเนี่ยตะกว่าอนุปัญญาศีเมียบาตอกๆเลเฉ่งๆเตอาไปจ๋าเด้โอเคครับเอ้อนี่โหลเราพี่ดูพี่ตาเมียตะแค่เนี่ยอาไปนี่จ๋าดูเว้ยโอเคญาติมาเลยสิอากะซาหมองเมเลเมียตาเลเมียตะมีเลเมียโจ้ซาจ๋าบาโหลเราพี่ญาติศีเมียไล่ต้งไปอ่ะบาเด้เอาครับเอ้อมิงลาตะเมียดาเลยขัดตะไม่สิบาช่วยตันลืนซอกหลุยเอ ช่วยตันเลียนต้อยตาเอ้ยช่วยมันมีอ่ะบุกว่ามันช่วยตันเลียนต้อยตาโอเคเอ้อดามามีอ่ะโอเคเอ้มองตัวเลยอ๋อบ่มามีอ่ะเราช่วยตันเลียนต้อยตามามัยหมองว่าสุดองค์เวตะเต็งจับบะเค้าเนี่ยละคุเลอาไปบ่มีจันยุมิเสลิกคิดกองคิดกองเสลิกมาเอ้มาเด้สุดองค์เวตะเต็งมาเค้าเนี่ยอาไปบ่เค้าเนี่ย มาอีหมอนเนี่ยมาอีหมอนอ่ะสุดองค์เวตะเต็งเนาะดาดาชวยตันลุยตาเราคิดกาคิดกาวเสลิกมาเอ้อ่ะตะเต็งมาเอ้อ่ะมาเอ้อ่ะมาเอ้อ่ะเอามาเลยเหรอครับพี่เหรอฮะมาอีหมอนตัดดาเนาะอ้อมาเลยเหรอครับพี่เหรอมาพี่เหรอสู้ชะได้ลูกนี่นับเพียงตัดตัวละจีนะเออตัดตัวเอามาเนี่ยลุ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 เนี่ยอะมาเลยอะล่ะเออนี่บ่พี่ได้ฮู้เลยครับพี่เหรอเนาะบ่พี่ล่ะเนาะ พอพี่ลงมาแล้วสุบชาได้ลูกนี่เมียเมียบ่รู้จะซะเอาดิเนาะอ่าเราเทลิโฟนเนี่ยลั่นไปแล้วเนาะสู้รวงเงินลั่นสู้ชิ้นเนี่ยล่ะบาเปียโอเคครับมาอีมาอีมันเนาะอพ่อด้วยเราตันลีช่วยตันลีต้อยตะมาอีหมัวตะเต็งตะเต็งก็ไม่กล้าพูดเปียอ๋อบาพี่เราไปตามเนี่ยครับเนี่ยโอเคอะกูมันเนี่ยเจ้ามาสิได้เด้โอเคอะล่ะเลยเอากูปี้ตัวไปแล้วนอกเจ้าบงนี่มาปี้ตัวให้กูก้าวมาบาลั่นมาบาลั่นมาบาอะล่ะดิสู้เว้ยเด้อแล้วก็ไม่
Siwira dana attack kerana ni ni cenderu aja wu time macam mana, no? Kalau masih lau ni mu ni, oh? Cenderu dahli ada cenderu, biar sui mana kau bocci ye, no? Sui omwe sui sige aju, biar dah le song, no? Cenderu aju insa dah le, apa gue bawa? Ti gue le cenderu punya yang cha ni babi, biar dah le song le sui yang cha ni le bawa. เดี๋ยวเสียเมียมาเดี๋ยวเสียเมียมามาสุราเจ้ามาเจ้าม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 าเมียมาอุดิเบ่พูดมาดิไม่ใช่บ้าครับเนี่ยใส่แต่ตัวมาจ้าวันลูกอ่ะ
ဖြစ်နေပါမမဘူးမန်ယူဘာကူသာနားတော်လုံးငါအိုက်ဒီနေခန်းနေအောင်းမဒီကောင်ဘာဘူးပေါ်လေးခမရအေးသားမဟုတ်ချစ်တည်ရေပြောရလားအာပြောကြဗျာအိကြနေတာပါပဲသူပေါ်ကြီးစိတ်တက်ကိုကြကြအခုစီးခဲအားသားမငါဘာလို့မထင်လဲဘာလို့မလဲဘာလို့အတက်ကကြီးတော့ခမရလို့ပြေးခုံပြေးတော့မရတော့ဘူးဘာလို့မလဲဝဲစားပွဲစုံအဲ့ရေတံဘူးကိုကောက်ရောင်းမယ်ငါအလုံးကြီးခံကြီးလုံး ဦးမေဆိုလေခမရချစ်ချစ်ရဲ့ချစ်ချစ်တရောစီလေးအေးသဘင်မရှိရလို့လည်းစကားကိုမပြောချင်ညီလေးရဲ့အဲ့ဒါတော့ဟိုနေ့မဖြစ်ပါနဲ့ကို့ဆရာကားရဲ့မရှိလို့အဲ့ဒီသဘင်နေနှုတ်နှုတ်ပြီးရောင်းတာသူ့မှာဦးရခမရဘယ်ပြောလိုက်ပြောလိုက် ပြောလိုက်ကိုမင်းနာခေါ်နေထုတ်လိုက်ပြီအာပြောပါမင်းကဒီမဖိတ်တာကားလို့ပြောတယ်ဘာစပ်ပေါ့လို့ဟိုရဟိုချစ်လေးပြောရလောက်ကြီးဟုတ်ပါဗျာငါတို့ဟိုချစ်လေးပို့တာတဲ့မြစ်တာကြောင့်အိန္ဒိယကြီးတော်ကြီးတော့ဆုံးပြီလေဟောဗျာမိုက်ရိုင်းလားမင်းကြီးတော့သေးပြီဟာအဲမင်းအိမ်မပါကျွေးလေတောင်းတန်းတယ်လေတောင်းပါပြီဟောပြောတာလေမဝင်ကားကျွေးတာလေမင်းကလုံးဝမဖိတ်တာလေ ยาบาลุงมาเพิ่นเนาะแลมาอมวยกฤษดาปัญญาเอาลงชุบเนี่ยมาเพิ่นไล่มีอยู่ยาเอ้ยบ่ามีมาถาบากว่าเฮ้ยก็งากี้เนาะเพียนี่บ่าพี่กว่าเฮ้ออเยเด้มาตาเปียนงาจ้วยแม่บ่เพิ่นผู้เมินโหเฮ้ก็งาถาเลยอเยเด้มาตาเปียนนี่ซิติเบกก็วนชิชิชิกระเบ็ดชิโกดิเอ้มินาเยอ๋อตะเกยบ่ล่ะมินาลีผู้จิจ่าเนาะอ๋อปังกงลีนี่สุดตา ကိုရအခုတည်းပန်းကိုစွတ်မလို့မပေါ်သေးဘူးမင်းသားလေးဖိုးချစ်ကတဲ့တည်းရမှာနော်ပြည်သက်လေးပြောပြောရှူရှူနဲ့လာရောက်ကြည့်ရှူအားပေးသလိုဟောဒီပလူလေးတွေကလည်းပျော်လိုက်တာကလိုက်ကြတာတို့မှာကိုင်းနေတာပဲပလူလေးတွေကလိုက်ကြတာအေးပလူလေးလည်းအမေထင်မသိနဲ့ဒါတွေကမပြောလို့မရဘူးတို့စီးကိန်းအကျိုးပွဲနော်ရွှေမင်းသားလေးဖိုးချစ် ကားတဲ့ပွဲပါသူတို့ကလာပြီးအားပေးတာဟုတ်တယ်ကြည်လားအခုမှထွက်လာကြတာဟုတ်တယ်ဒါကြည့်ရရင်တော့တို့တိုက်ပြီးအတွက်အသက်ပေးွားတဲ့လူတွေဖြစ်မယ်ကွာတဲ့ဘာတွေပြောနေမလို့ပလူကိုလိုရင်ညီလေးမင်းသားရဲ့မင်းသားရီးပါမင်းသားလေကဲမရှိဘူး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 
lah macam, bama macam, bama macam. Kalau kau hilang, cie. Dua lah lah, sama ni cie, ada lama tu le. Kau semua, cie cie. Kau sobi kau ya? Cie cie. Cie cie. Kau nak kau nak kekau kau ya? No. Cak boleh. Sajang, baca. Kena yang aku. Terus, etasta bolu ten ojo tu, uten ti, tonging emak. สู้รองเวทเต้โอ้โชว์ดูโอ้โชว์ดูเลยมาพี่เนี่ยมาพี่รู้ดูกูซานี่ยามะอมวยเดียมาจะโนปาร์เลยอ๋อโอเคกูบ้ามวยซาลูจะโนพี่เนี่ยจะโนปาร์เลยพี่ยามะโนอู้เท่เต้ดองงงงงมะดองงงงงมะสู้รองเวทเต้งกูเตี้ยวสองกูซานี่มะชิมเนี่ยไปไปเองกูซานี่กูซานี่สมิบอกจ้าบ้าฮะซานี่ก็ไม่ได้ใครเลยสิงจูดอมเองลาบีเชสซาลีเชสซาลีจำเชสซาลี จ้าจ้าเลยไอ้เจ้าหนูอ่ะว้าวแม่แม่เลยคู่มาแม่แม่ว้าวว้าเลยพี่ละโอ้เก๋กูรู้ยี่ขมิ้นอ่ะเจ๋อ๋อลูกจะเที่ยวละสมมติเราดูดูดูฮะล่ะเจ๋เก๋ก้าจังเบี้ยประมาณตรง
ကျွန်တော်အခုဒီဆိုခဲ့တဲ့စီကိန်းဖွင့်ပွဲအချင်းကိုတော့ဟုတ်ကဲ့နေပြီးတော့မှကိုကိုကရေးသားပေးပါလေဗျာဟုတ်ပါတယ်ကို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 ဒီလိုကကိုကိုကျွန်းသွားပြီးရေးလာတာပေါ့လားဘာလို့ကိုကိုကျွန်းနာမည်ကကိုကိုရေးသားပေးပါလေနောက်ကျေးဇူးတင်စရာနိုင်ရထုံးလင်းပြသပေးနေတဲ့ Sky Net ရုပ်သံနဲ့ Sway Fan တို့ကလည်းကောင်းဟုတ်ကဲ့ဆင်းမင်းမော်နေကျေးဇူးအထူးတင်ပါတယ်ခင်ဗျာနော်ဗျာဟုတ်ကဲ့ဗျာ main sponsor CB Band တို့နော်ဒေါ်ဝင်းဂျမန်တို့နော်ဟုတ်ကဲ့ထပ်လာနေခဏလေးဟုတ်တာကျွန်တော်တို့လည်းလက်ခံနေတယ်ဟုတ်ကဲ့မျက်စိနောင်ရင်ကတော့နော်နော်ဒီစုချနဲ့ကားရဲပွဲဖြစ်တော့နည်းနည်းသိခံပေးနော် area မရပတ်စံအသိမသိကြဘူးမော်ကျွန်းကမော်ကျွန်းမျိုးအမေဦးဆောင်သောအမေများနဲ့ညီမများစုတော်ငွေ9000နဲ့ကျေးဇူးတင်ပါတယ်မော်လမြေကျွန်းမော်ကျွန်းပေါ့နော်ဟုတ်နော်ဒါပြီးကျွန်တော်တို့ကဟိုထွန်းရွှေဟွာကျောင်းညာတရရိုက်ပြရတယ်ကျိုက်တော်မှာ24 25 26အဲပွဲကားကိုရှိတယ်ရှိပါတယ်ဟုတ်ကဲ့ဟိုအဲ့ကျန်တော့ live မလွှင်းတော့ဘူးလို့နော်စူချကျွန်တော်ကျိုက်တော်ဒီမလိုက်ပါနဲ့ခီးစိတ်ကုန်နေဒီမှာနေရလို့လိုက်ကြတော့လို့နော်ဟောတခါတည်းတခါတည်းကြုံတော့မို့မိုးလုံးလေးလို့ခမ်းမယုံမှာတကယ်လို့မိုးလုံးလေးပေးဆက်ဟုတ်တယ်မိုးလုံးလေးလို့ခမ်းမယုံမှာအဲအကုန်လေးပေးဆက်နဲ့ကျိုက်တော်မှာ24ရက်နေ့ကစတယ်ကပြပါဘယ်ပွဲကားကဗျာစုငွေတွေချလိုက်တာနဲတာမဟုတ်ဘူးဟုတ်တယ်အခုဘုတ်ချစ်လေးကဒီဒီနှစ်ပြီးသွားလို့ရှိရင်ဘန်ထောင်တော့မှာကံမောစာဘန်ကိုသူကအားကြတယ်အဲ့တော့ကံပေါ်ချစ်စုထောင်းပါကံရင်မောနေနေမောကံရင်မောတာကျွန်တော်မဟုတ်ရဲ့ကပရင်ကိုစားနေကဲဒီကမင်းဒါပြန်ပြီဩကျေးဇူးတင်ပါကျွန်တော်တို့ကူစွချသွားဩမင်းသားချိုးတယ်လို့တ िश्यू ပေးတာမင်းသားလည်းစရွက်မိနေအတင်းဖတ်မယ်ဆိုတာကြီးပဲဩလာလာစူးမှန်နေတယ်ဖြူဖြူကိုလုတ်ပြီမကိုလုတ်မလေးဖားနေပြန်ပြီသူမှာတော့စုရချာလို့ငါတို့မှာတော့လေခေါင်းမောက်မရှိတော့သူတို့ရှိရဖြတ်ထားတယ်ကြာအနီလေးတွေကိုအေရကိုလည်းချမယ်တဲ့ဘယ်သူကလဲ3နာရီကိုင်အော်မင်းသားလေးအိမ်ကြတော့ကြာဒီကလေးတိုးတာတိုးအိမ်ကြတော့ဓမ္မနဲ့ခုံမဲ့လူတော်မရှိဘူးမင်းအိမ်ကြတော့လက်တိုက်ကပေးမယ်တဲ့ဘာလို့လဲဘေရာကိုလည်းချမယ်တဲ့မင်းသမီးလေးလည်းပြင်ပါသေးတယ်ဗျာနော်ဟုတ်တယ်ကာကနာလေးမှအချိန်မရောကုညီဖို့ရောက်ရှိလာတယ်မန္တလေးညချင်းစုဖို့သူတို့ညီတော်မောင်လေးလည်းရှိတယ်တိုးတော်လေးဩဇက်သပင်ဖြိုဖြေကဏ္ဍဆိုတော့မြန်မာတန်တေးချင်းလေးများကိုရွေးချယ်ပြီးမြန်မာဆန်းဆန်းဟုတ်တယ်ဟုတ်ကဲ့ကြတော့နော်နားလည်ပြပါခင်ဗျာကောင်းပါနဲ့ခင်ဗျာကျေးဇူးအောင်နော်ပြောစောကြောကျွန်တော်ကို Academy ရတဲ့ခြေလေးတွေကိုခိုးပြီးရောင်းစားတယ်ကိုကျော်စင်းအာညီလေးထူးခြားသွားပြီနော်သူကအကယ်ဒမီရပြီးတဲ့နောက်ပိုင်းမှာအကိုလာတိုင်မင်းနဲ့ဟိုနေ့ကသူကကနားပွဲမှာထူးထူးခြားခြားကကျင်နေတဲ့မြန်မာပြည်တပီလုံးမှာအကယ်ဒမီရတာမြန်မာပြည်ကြောက်စိမ့်ရဲ့စိတ်မတားရဲ့နှစ်ယောက်ပဲရှိတယ်မန္တလေးမှာဟုတ်ပါသူကမြန်မာပြည်ကိုစားပြုရန်ကုန်ကိုစားပြုပြီးတော့အကယ်ဒမီမြန်မာပြည်မမစိန်ဦးစီးတော်ကနားစီဘာဖြစ်တုံးကြောက်စိမ့်ဟာကျွန်တော်ညီလို့ဟုတ်ကဲ့ဟုတ်ကဲ့မပြောပါနဲ့ကွာကြောက်စိမ့်ရငါ့ဟိုလာပြောနေတာဦးလေးရဲ့တဲ့ဟိုအကယ်ဒမီယူပြီးတော့ကိုမော့တော့တေချာပြီတဲ့ကျွန်တော်လည်းစမ်းကြည့်ပါဦးကိုမြန်းပူနေသလားလို့တဲ့ကျွန်တော်ကအကယ်ဒမီရတဲ့ဆိုင်းဆရာဖြစ်ပေမဲ့သူမြောက်ဆရာမလုပ်ဘူးပြကောင်းတယ်အဲဟုတ်တယ်သူလည်းဆရာလည်းမလုပ်တပည့်လည်းမလုပ်ဘာမှလည်းမလုပ်ဘူးလေသူကဟဲ့ကောင်းရကောင်းရကြည့်မယ်ခင်ဗျာလို့ဟုတ်ဒီမင်းသမီးတွေကြံသေးတယ်မင်းနာဒီဘက်ကမသနာချောခင်ဗျာရရမမိုက်မလို့အလွတ်သာထူလိုက်ပါရှိတော့အာရှတလုံးမလိုပါလေမြန်မာကသာဟူဆောင်နေရမည်မနဲ့ကျွေးကြော်ပင်များနေအဆဲလို့ရှင်ပြိုင်နိုင်တော့မြေဟုတ်ချစ်တော့မြန်မာပြည်ကဘာတီးရွေးနာမည်ကျော်ရမြေဒါဆိုလို့ဝင်တာဟုတ်ဘူးဗျာ။အမြဲတမ်းမပြီးရင်စုခမ်းမဆိုလို့ကိုဘသားကိုဒီစတိတ်စင်ကြီးတွေစောက်ပြူစီကြီးချက်မနဲ့မိုးလင်းထိမိုးရွာတော့လဲမိနေဘူးတော့လဲဆိုအပူအေးမမြဲဝင်သွားရော။တော့အရှင်ရက်တွေကကျွန်တော်ကြောင်ညာဝင်နေလို့မအောင်မိပါနဲ့နော်။ဘာပွဲဝေရှိရှိကျွန်တော်ဆရာစတိတ်တွေငှားလို့ရပါတယ်လို့ကျွန်တော်ဒါလေးလှုပ်ရှားနေပါပြီလို့နော်။စတိတ်ပူပူနွဲ့နွဲ့ရပါမယ်။ဟုတ်။အရှိတမ်းအာရှတလုံးမမြမာကတော့ခုဆောင်နေရမြေကျွေးကြော်တယ်များနေဟောဆိုင်လို့ရှင်ပြိုင်နိုင်တော့မြေဟုတ်ချစ်တော့မြမာပြီ
Go for it, Sivala.